ဒီနေ့ကျွန်တော်မြင်နေရတဲ့လွတ်တော်နဲ့အစိုးရမှာအစိတ်သားကပိုလင်းနေတဲ့ပြဿနာဟာအဲ့ဒီပုံမှန်၄၃၆ကပြတ်ထန်းထားလို့ဖြစ်တယ်အဲ့ဒီပုံမှန်၄၃၆အဲ့ဒီပုံမှန်၄၃၆ကိုကျွန်တော်တို့မပြင်းနိုင်မြတ်ကာလပတ်လုံးဒီကျွန်တော်တို့လွတ်တော်ကိုယ်စားခွန်ဆန်ရ၅ရာခိုင်နှုန်းဟာအမြဲတမ်းပော့ရှုနေမှာဖြစ်တဲ့အတွက်ကျွန်တော်တို့အတွက်ဘာမှမလုပ်ပေးနိုင်ဘူးလို့မှတ်ပါဒီ
ပြည်သူလူလူရဲ့ရွေးချယ်တင်မောက်တဲ့ကိုယ်စားလှယ်ရဲ့အာဏာဟာအတီးဖြစ်ရမယ်အဲ့ဒီပုံမှန်၄၃၆ခါပြည်သူရွေးချယ်တင်မောက်တဲ့ကိုယ်စားလှယ်ရဲ့အာဏာကိုထိန်းချုပ်ထားတယ်တမသားသဘောမတူရင်ဘာမှလုပ်လို့မရဘူးဆိုတဲ့အဓိပ္ပာယ်ဖြစ်တဲ့အတွက်မင်းပြည်သူလူကြိုက်တယ်လို့ပြောမင်းတို့ကြိုက်တယ်လို့လုပ်မင်းတို့လုပ်ချင်တာဒီငါတို့သဘောမတူရင်လုပ်ခွင့်မရှိဘူးဆိုတဲ့အဓိပ္ပာ
tet tat tat la ji de pou ma phit de mi ba pi du mya kha mya pi du ru ga ami pha phit par de lo pyo par de da ba ga cham ro da ri ga pi du ru ga pao phwa la de pi du ru ye ta thami de lo pyo par de da ba me ta ka let twe phwe si bon chen u de ko ji lai pou ma 436 ko ji lai lwat daw de ko ji lai a so ya de ko ji lai de kha ja do ခုနကမိဘပြည်သူတွေကရွေးချယ်တင်မြှောက်လိုက်တဲ့မိဘပြည်သူရဲ့ကိုယ်စားလှယ်လောင်းတွေထက်သားကတလကြီးနေတာကိုတွေ့ရပါလိမ့်မယ်။ဒါကြောင့်ပုံမှန်436ကိုပြင်ရပါလိမ့်မယ်။ထပ်ပြီးပြောပါဦးမယ်။ဒီကနေ့ကျွန်တော်တို့လယ်သမားတွေလယ်ဆိုင်ကြတယ်။ဖွဲ့စည်းပုံအခြေခံဥပဒေပါ။လယ်လုတ်သူလယ်လုတ်ပိုင်ခွင့်လယ်လုတ်သူလယ်လုတ်ပိုင်ခွင့်နဲ့ဒါပေမဲ့ပြောပါဦးမယ်။လယ်မလုတ်ဖဲနဲ့ပိုင်နေတဲ့လူတွေလည်းအများကြီးရှိတယ်ဆိုတဲ့အကြောင်းကိုလည်းဖွဲ့စည်းပုံအခြေခံဥပဒေကမမေ့သင့်ဘူးဆိုတာကိုလည်းပြောရပါလိမ့်မယ်။ဒီကနေ့ပညာရေးကိုပဲကြည့်လိုက်။ပညာရေးမှာပြန်စဉ်းစားကြည့်မယ်ဆိုလို့ရှိရင်စဉ်းစားလို့တော့မရဲတဲ့အခြေအနေကျွန်တော်တို့ရဲ့၈မျိုးဆက်၃၄၀အခုနောက်မျိုးဆက်၂၀အဲ့ဒီမှာဖြစ်ပျက်ခဲ့တဲ့ပညာရေးအားနည်းချက်တွေချုပ်ရင်းချက်တွေဟာပြည်ပတိုင်းပြည်ရောက်သွားပြီဆိုရင်ဘာဘွဲတွေပဲရရအောက်ခြေအလုတ်ကနေစလုတ်ရပြီဆိုတဲ့ကိုကကျွန်တော်တို့တိုင်းပြည်ဟာတနည်းအားဖြင့်ဖွဲ့စည်းပုံအခြေခံဥပဒေဟာအကြီးအကျယ်ပါရွင့်နေပါတယ်။ဒါကြောင့်ပုံမှန်436ကိုပြင်ရပါလိမ့်မယ်။ဒါကြောင့်နေရာတိုင်းကိုကျွန်တော်တို့ပြန်ကြည့်လိုက်မယ်ဆိုလို့ရှိရင်ပြည်သူ့ရဲ့ဆန္ဒမပါဘဲနဲ့ပေါ်ပေါက်ခဲ့တဲ့အဲ့ဒီဖွဲ့စည်းပုံအခြေခံဥပဒေဆိုတာကိုကျွန်တော်တို့အထင်ရှားတွေ့မြင်နိုင်ပါတယ်။အဲ့ဒါကတော့သိကြပါတယ်။ဖွဲ့စည်းပုံအခြေခံဥပဒေတစ်ခုလုံးဟာပြည်သူ့ရဲ့ဆန္ဒနဲ့မညီလာဖြစ်တယ်။ဒီနေ့ဖွဲ့စည်းပုံအခြေခံဥပဒေပြင်မယ်ဆိုပြီးတော့နိုင်ငံတော်သမ္မတကောလွတ်တော်နိုင်ငံကများကောတက်ဆိုင်ရာပုဂ္ဂိုလ်တွေအကုန်လုံးကနေပြီးတော့ဖွဲ့စည်းပုံအခြေခံဥပဒေပြင်သင့်တယ်လို့အဆိုပြုလာတာဒီအင်မတန်ကောင်းတဲ့ကိစ္စတစ်ခုပါအဲ့တော့တကယ်ပြင်ဖို့အတွက်အားလုံးအတွက်အခွင့်အလမ်းလည်းဖြစ်နေပါတယ်အားလုံးအတွက်အခွင့်အလမ်းဖြစ်တဲ့အတွက်ပြည်သူကလည်းကိုယ်တိုင်ပါဝင်ပြီးတော့ဖွဲ့စည်းပုံအခြေခံဥပဒေပြင်ဖို့အတွက်စူးစမ်းကြမှာဖြစ်သလိုနိုင်ငံတော်သမ္မတနဲ့လွတ်တော်ကိုယ်စားလှယ်များကလည်းပြည်သူ့ရဲ့ဆန္ဒနဲ့အညီပြင်နိုင်ဖို့အတွက်အခွင့်အလမ်းလည်းဖြစ်ပါတယ်တမတော်ကိုယ်တိုင်ကလည်းဒီ436ကိုပြင်မတိုင်းပြည်အခြေအနေပြုပြင်ပြောင်းလဲနိုင်မယ်တိုးတက်နိုင်မယ်ဆိုတာသိတဲ့အတွက်ပြည်သူ့ရဲ့ဆန္ဒလည်းဖြစ်တဲ့အတွက်ဒီ436ပြင်ဆင်ရေးမှာကူညီနိုင်ဖို့အခွင့်အလမ်းလည်းဖြစ်ပါတယ်အဲ့ဒီအတွက်ကျွန်တော်တို့အားလုံးပုံမှန်436ကိုပြင်ဖို့အတွက်ကြိုးစားကြပါလိမ့်မယ်အဲ့တော့ပြီးခဲ့တဲ့ကြံကကျွန်တော်ကိုပြောသွားပါတယ်ပုဂ္ဂိုလ်ကြီးတယောက်ကပြောသွားပါတယ်အေးအဲ့ဒီဖွဲ့စည်းပုံအခြေခံဥပဒေအစိမ်းအောင်စာအုပ်ကြီးနော်မင်းတို့ចောင်းသားတွေတက္ကသိုလ်ကျောင်းသားတွေတန်ကြပ်ထိုးတယ်တက္ကသိုလ်ကျောင်းသားတွေတန်ကြပ်ထိုးတာကိုငါတွေ့တဲ့ခါကျတော့အဲ့ဒီအစိမ်းအောင်စာအုပ်ကြီးဘာလဲလို့ငါဖွင့်ပြီးကြည့်လိုက်တယ်အစဆုံးငါဖတ်ကြည့်တဲ့ခါကျတော့အဲ့ဒီဖွဲ့စည်းပုံအခြေခံဥပဒေကိုငါကိုယ်တိုင်အုပ်ချုပ်ရင်တောင်မှဘလို့မှမဖြစ်နိုင်ဘူးလို့ကျွန်တော်ကပြောသွားပါတယ်အဲ့ဒီပြောသွားတဲ့လူကတော့ဘာသူလဲဆိုတော့တရားမင်းဖြစ်ပါတယ်တရားမင်းဖြစ်ပါတယ်အဲ့တော့တရားမင်းတော့စင်းအုပ်ချုပ်ရင်ဘလို့မှတိုးတက်နိုင်မှုမရှိတဲ့ဖွဲ့စည်းပုံအခြေခံဥပဒေပြင်ဆင်ဖို့ဆိုတာကိုဒီကနေ့ကျွန်တော်တို့436ပြည်စည်းရေးလှုပ်ရှားမှုကိုလုပ်ပါတယ်အဲ့ဒီလုပ်ရတဲ့အကြောင်းရင်းကပြည်သူ့ရဲ့အသံကိုလွတ်တော်ကိုယ်စားလှယ်တယောက်ချင်းစီကြားနားထောင်ပြီးအဲ့ဒီအသံကိုလွတ်တော်တဲ့တည်ဆောင်သွားပြီးတော့ပြင်ဆင်နိုင်ဖို့အတွက်ဖြစ်ပါတယ်ဒီတော့ကျွန်တော်တို့ဟောဒီကျွန်တော်ဆွေမျိုးများကိုကျွန်တော်ဆွေးနွေးလို့ရှိရင်နားလည်နိုင်မယ်လို့ကျွန်တော်ယူဆပါတယ်ကျွန်တော်တို့နားမလည်ဘူးဆိုရင်လည်းဟောဒီမှာရှိနေတဲ့ကျွန်တော်တို့နေကန်းကျွန်တော်တို့ရဲ့လုပ်ဖို့ကိုင်မဲ့တွေနဲ့ဆက်ပြီးဆွေးနွေးနိုင်ပါတယ်အဲ့ဒီနားလည်သွားတဲ့အချက်ဟာတိုးတက်သွားတဲ့အသည့်တစ်ခုပါအဲ့ဒီအသည့်တစ်ခုကနိုင်ငံတစ်ခုတိဆောက်လို့ရပါတယ်အဲ့ဒီတိဆောက်လို့ရတဲ့ဆိုတဲ့ကောင်ကတယောက်ချင်းစီကျွန်တော်တို့နိုင်ငံကိုတိဆောက်ပြီဆိုတဲ့ကောင်ကအားလုံးအင်အားနဲ့နိုင်ငံကိုတိဆောက်လို့ရပါတယ်ဒီတော့ကျွန်တော်တို့
ဒီကိုချုပ်ပါတယ်ကျေးဇူးတင်ပါတယ်